အားလုံးပဲမင်္ဂလာပါရှင်ဒီနေ့ကျမတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့2023ခုနှစ်ရဲ့ကမ္ဘာအံပွဲခုနှစ်ပါကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်အကြောင်းအရာလေးမစတင်ခင်မှာကျမတို့ရဲ့ ကမ္ဘာအံပွဲခုနှစ်ပါအစည်းအဝေးကိုလွန်ခဲ့သော2000နှစ်ထောင်ကျော်ကဟယ်လန်နစ်ကပြုစုခဲ့ခြင်းဖြစ်ပါတယ်ထို့ချိန်မှစပြီးတော့မူလအစည်းအဝေးများစုကိုဗီဇာပိရမစ်မှလွှဲ၍ဖြည့်ဆည်းခံခဲ့ရပါတယ်2009မှာဆွစ်ဇာလန်ဘွားကနေဒါရုပ်ရှင်ရိုက်ကူးသူဗန်နာဝေမာကကမ္ဘာအံပွဲခုနှစ်ပါအသစ်ကိုရှာဖွေရန် ယူဆေမန်ဝန်ဒါဖောင်ဒေးရှင်းကိုတည်ထောင်ခဲ့ပြီးတော့ပြည်သူများကိုမဲပေးရန်တောင်းဆိုခဲ့ပါတယ်။လာတန်းကြောင့်ဆွေးနွေးခြင်းနဲ့စကားတင်ဆင်းများပြုလုပ်ပြီးတဲ့နောက်ဆုံးမှာကမ္ဘာအံပွဲခုနှစ်ပါဆင်းရဲအသစ်ကိုအတည်ပြုခဲ့ခြင်းဖြစ်ပါတယ်။နံပါတ်1ဘယ်လ်ကောစီယန်ရောအီတလီကောစီယန်ကယောမမြို့နယ်ရှိဘဲဥပုံပွဲကြည့်စဉ်ဖြစ်ပြီးတော့ဒီချိန်ကဂလက်ဒီယေတာများကသရိုင်းဘွားအတွ
ਜੀ ਪ੍ਰੇਤ 6000 ਸਵੈਨ ਨਾਈ ਪਿਓ ਬਹੁ ਸਿਮਿਏ ਟਵਾਈ ਮਾ ਸਵੈਨ ਪੌਂਸਾਂ ਅਵਾਈ ਟਕੂ ਭਿਨ ਤੀਸਾਉ ਠਾ ਵਾਰੇ ਤਖਾ ਟਯੈਨ ਮਾ ਚੌਮਤ ਫੁਏ ਕਾਉ ਪਿਓ ਅਨ ਔ ਫੁਏ ਕਾਉ ਨੇ ਫਿ ਪੈ ਮਿਆ ਗਾ ਈ ਨਿਆ ਰਿਨ ਫਿ ਪਵਾ ਲੇ ਸ਼ਿ ਵਾਰੇ ਯਾਜ਼ੁ ਨੇ ਮਿਆ ਸੋ ਗਲਿਨ ਨੇ ਚੌ ਟੌਂ ਟਮਿਆ ਮਿਆ ਚੌ ਅਸੇ ਦਬਾਈ ਪੈਸੀ ਤਵਾ ਦੋ ਲੇ ਕੋਲਸੀਅਨ ਦੀ ਯੋ ਮਾ ਤਮਾਈ ਅਥਿੰ ਗਿਆ ਅਮਤ ਤਾ ਭਿ ਨਿਸਿਨ ਨੇ ਟਾਈ ਗਮਾ ਲੇ ਖੀ ਦੇ ਬਾਉ ਠਾਉ ਬਾਉ ਮਿਆ ਸੋ ਲਾ ਯੌ ਲੇ ਪੈ ਲੇ ਸ਼ਿ ਦੋ ਚੌ ကမ္ဘာအံပွဲခုနှစ်ပါအစည်းအဝေးပါဝင်လာခြင်းဖြစ်ပါရင်နံပါတ်2 The Great Wall of China မဟာဒရိုင်းကြီးရဲ့စုစုပေါင်းအရှေ့မှာ 21,196.18 ကီလိုမီတာရှည်လျားပြီးတော့ကမ္ဘာပေါ်တွင်အကြီးဆုံးလူလုံး project တစ်ခုဖြစ်ကောင်းအရှေ့ဘက်ပင်လယ်ကမ်းစမ်းမှာတရုတ်နိုင်ငံမြောက်ပိုင်းရှိအနောက်သဲကန္တရာအထိရှည်လျားပါတယ်တောင်တန်းများနဲ့ကုန်းမြင့်မြင့်များကိုနှကောင်းတကောင်လို့ကိုယ်ကောက်ကောင်ကိုယ်ပတ်သွားပါတယ်ဒီတိုင်းဟာဆိုရင် BC 9ရာစုမှာစတင်ခဲ့ပြီးတော့ BC 220မှာတရုတ်ဤပထမဆုံးအဂရီမင်ကြီးကွင်းရှိဟောင်ကမြောက်ပိုင်းကျူးကျော်သူများကိုတားဆီးရန်ဒတိုင်းအလုံးကိုအနန္တအတားဆီးတစ်ခုဖြစ်တိဆောက်ခဲ့ခြင်းဖြစ်ပါတယ်ယနေ့ခေတ်မှာအဆိုပါမြို့ရိုးက၎င်း၏အကိုင်းခတ်အလုံးအပါဝင်အံပွဲ9ပါးထဲမှာတစ်ခုဖြစ်အတိမတ်ပြုခြင်းခံခဲ့ရပါတယ်နံပါတ်3 The Taj Mahal India အိန္ဒိယနိုင်ငံ၏ကြော်ကြသော Taj Mahal Persian for Crown of Palace ကအခင်အားမျိုးရှိယမုန်နာမြစ်ကမ်းဘေးမှာပြင်သစ်ရှုမောပွဲအဖြူရောင်စကြင်ကြောင့်ဂူဘိတ်မန်ဖြစ်ပြီးတော့၎င်းကိုကမ္ဘာအံ့ဘွယ်9ပါးတဲမှာတစ်ခုဖြစ်ရွေးချယ်ခံခဲ့ရပါတယ်။မုဂါအေဂရီရှာဂျဟန်က1632ခုနှစ်မှာကလေးမွေးဖွားစဉ်ကွယ်လွန်ခဲ့သောသူ၏ချစ်စနီးဖြစ်သူမုဂါ့စ်မဟာအတွက်ဖျားကြောင်းကိုတိဆောက်ခဲ့ခြင်းဖြစ်ပါရင်အလဲဘိုရှိစကြင်ကြောက်တင်ငိုင်းက42ဧကကျင်ဝန်ပြီးတော့ဂလီဥယျာဉ်များအဲ့ဒိတ်သားများရေကန်များနဲ့ပြည့်စုံသောနေရာတစ်ခုဖြစ်ပါရင် project တစ်ခုလုံးကို ruby 32သန်းယနေ့စံနှုန်းအရ American dollar 128သန်းခန့်ဖြင့်အလုတ်သမား2000မှာပြီးစီးရန်22နှစ်ကျော်ချိန်ယူခဲ့ရပါတယ်။သို့သောစ조사အထောက်မှုအောင်မြင်ခဲ့ပြီးယနေ့တွင် Taj Mahal ကို UNESCO ကမ္ဘာအမွေအနှစ်နေရာအဖြစ်အတိမတ်ပြုထားခြင်းခံရပြီးတော့အိန္ဒိယနိုင်ငံကျွေးဝါသောမုဂတ်သမိုင်းအရေးပါသောစိတ်ပိုင်းတစ်ခုဖြစ်လာပါတယ်။နံပါတ်၄ Cristo Redima Brazil ဒီတစ်ခါတင်ဆက်ပေးမယ့်အကြောင်းကတော့ခိုကဘာတို့တောင်ထိပ်မှာရှိတဲ့Rio de Janeiro ပေါ်မှာမတက်ရက်ထားသောခရစ်တော်ကိုရွေးနှုတ်သောရုပ်ထုဖြစ်ပါရင်အမြင့်30မီတာရှိသောဤရုပ်ပွားတော်ကြီးသည်ဘရာဇီးနိုင်ငံ၏အထင်ကရသင်္ကေတတစ်ခုဖြစ်ပါရင်ကြီးမားသောနှုပညာလျာကို1920ခုနှစ်တွင်ပိုလန်ပြင်သစ်ဗဟုပညာရှင်ပိုလန်ဒိုစကီမှဒီဇိုင်းထုတ်ပြီးတော့ဘရာဇီးအင်ဂျင်နီယာဟိုက်ဒရိုတာစီဗာကာစတာနေပြင်သစ်အင်ဂျင်နီယာအဘတ်ခခွာရူက1932ခုနှစ်တွင် PC စွာတိဆောက်ခဲ့ခြင်းဖြစ်ပါသည်
Patama Kabase Bima Tisao Kedo Asoba Yotodi Krian Badai Ramo Naimu Tingeda Kupibido Kababori Yeneke Amwe Kwanabasi Yenri Pawinge Jim Chipari Namanga Machu Pichu Piru Machu Pichuga Sangaya Suma Pyao Song Dwado Yanana Kupibido Piru Tongja Ate It is Tongam Yari Shapwe Twishigedi Shapado Second Kupibari She Hong to Dedana, Dina Shimyaga, Asuam Yodi, Inkar Empire, Pasha Korea Dre, Tong Liang, Aze Kune Winjima, Dalda Nayam Yapi, Disao Kedihu, Yoji Jawari, Inkasti, Yazune Ku Jari, Subyachin Kangaya Biro, Tong Goya, Sata Kune, Luam Yazu Ayo Saiche Makaya Miri, American, the Mai Dina Shi, High End Bingama, Nibom Yazwa Zhao, Ting Ting Tangavari, I am being a two jado, ten day south shout tamuja, yenadri, and boy quanabare ma, the cool of ye, a team of using kangayaware. Number chow, Chichen Isa, Mexico. Chichen Isa di, Miami, Mexican pine, Yucatanre, di shibiro. Oyazune, Sunny Yazu jari, di south tajin pibare. Colombia, Madami, Maya Lumio pido, Isama, tamem yane, Piajomia, di south tajime pibare. Kukokan Paya Janghu Luti Miado E Castilodi Jonjaso Pibiro Lagondi Kukukan Paya Kukwe Sigeti Paya Janpie Disao Tadi Muleshi Jimado Asin Pyramid Kule Pibare Bimano Tukuloma Susuwa Asin Tonya Chao Sangazin Shibiro Oye Tenjisia Gondima Nueune Nuya Dimyare Trigan Pondre Yemyapi Poland Biro Yenebi Moma Mudagong Gedo Shoja Nedi, Mudagane, Sindu da Yedi, Pirame, Nyapel Legama, Alcheshi, Chowdong, Wigando, Udi, Tuanedima, Aosiad Kupibare, Tojao, Amwe Kwanagu Siema, Bawela Jema, Matu Sambi, Number Kong, Peta, Joran, Joran Tamaishi, Shihang Yoro, Petaga, Lagongi, Shuyang Aduizang, Nizimyo Hule, Ludi, Nyabare, Petaga, BC Tonya, the Sendelama, Shigebiro, She hung me, Babelema, Zaldam Yenabima, Biduga, Dinane, Showtrido, Yelemiago, Twin Two Tadi, Kimmy Santido, Yinje Mutuku Piedilo, Aren, Nobel Tima, Ditonga Jim Pibari, Nalgabari, Yazunem Yazwa Zhang, Matigedo, Mugo, Tongshia, the San Nakuni Dre, Susalan Shafwedu, Johan Lewin Bakaga, Topo Gajim Pibari, Sako Yazuri, Gabiasiane, Dinashi, Joe William Baganga, Patadi, a chain name ya, Nizi niya, mutamyohu, popya kevare. Video lego, so on GB address, Jesu tube in Shivare, now yet dreamale, read the dreadre, Maria Daily TV Chenegale. Kulo, same with Zaboya Gaune, Nanganagaga, Zawiam Yosongo, since then Mathia, this subbidoma pit address, some your abibogolemia diet camp bari, Shuabigetari, breathe them ya, alone, isn't there any regos in Tara by signing Zabazishi?